ဧထေတော့ကတော့အခုတပေးချင်းမျိုးနယ်ကနေပြော်မါတတိပုဂ္ဂလကိုယ်စားလှယ်လောင်းဖြစ်နေပြည်သူတို့ကနေရွေးချယ်ခံရမှာဖြစ်ရတယ်။ဒါကျွန်တော်မှအခုကကဗာရီယာစိတ်မကောင်းဖြစ်နေလို့လေဆိုတော့ကျွန်တော်တို့တပေးချင်းမျိုးနယ်မှာရှိတဲ့ကျွန်တော်တို့အခုပေါ်လေးမိုင်းလို၆မိုင်းလို9မိုင်းလိုအဲ့ဒီမျောက်ဖွဲအဲ့ဒီမျောက်ဖက်ကတော့၉မျောက်စပန်နဂိုထီအောင်အဲ့အနောက်ဖက်ဆိုရင်အယာဝတီမြစ်ကျွန်တော်တို့ဂွေးဝဲမော်ပေးတောင်ထီအောင်အရှိပဲဆိုရင်ကျွန်တော်တို့အုံတကူတို့အဲဒီကျွန်တော်တို့ ที่จ่อเวรุทีบ่เนาะ8กาบ800ตัวโอ้วีธมะลบซีบ้ายิ้กลงงานปั๊ญชินเนี่ยนี่ต่อมาแต่งไล่ไปเด้เนาะตาတစ်เฉ็ดบ่เนาะเอ้อแล้วတစ်เฉ็ดก็เรารู้บาเลยซะรอเรารู้อำเภอสะตงตั้งมีเลจีตนนั้นยาวมานี่พี่เนาะมาอะกุยินญาอุจียวารุต้วงเหงจีวารุตะบิจีนเอ้อต้วงเหงจีวารุเรารู้แล้วพี่6ผาจีวารุไอ้จีวานี่มาณาไทเนี่ยเรารู้เยที่อภิไนกานตองดูเนี่ยที่ ဘောဘ ାଇ တပဲ့ဥချပေါ့နော်ခုတ်တင်ရှင်းနေပြီးတော့ထွန်ရေးစိုက်ပြိုးခဲ့တဲ့အဲ့ဒီလေယာမြီးဒီအခုလည်းကျွန်တော်တို့နှံ့နေရေးရတော်မှာအဲ့ဒါကိုဒီအခင်းကြီးတွေကိုလက်လွတ်စပယ်ပေါ့နော်ဟိုပြစ်ထားခဲ့ပြီးတော့မှထွက်ခွာပြီးမှုအတွက်ရာဇတန်နေပေးနေတယ်အဲ့တော့အဲ့ဒါကိုကျွန်တော်စိတ်မကောင်းဘူးစိတ်မကောင်းတာဘာလို့လဲဆိုတော့ကျွန်တော်တို့ဒီစစ်တပ်ဆိုတာကဗျာကျွန်တော်တို့ကတိုင်းပြည်ကိုကာဝယ်ပေးဖို့ပါအဲ့တော့အခုဟာကဒီလေယာမြီးတစ်ခွက်ကိုနိုင်ငံတော်အစိုးရကနေပြီးမှဝင်ရောက် ဝင်ရောက်ပြီးတော့တိမ့်ပြိုင်မယ်အထုံးပြုကိုလိုအပ်ခဲ့ရင်တိမ့်ပြိုင်မယ်ဆိုရင်တို့1864ခုနှစ်ဒီလဲသိန်းရာတိုင်းဥတွေတိုင်းဆောင်ရဲကြပါအခုကကတရားဥတွေလက်မဲ့ဖြစ်နေပါတယ်တရားဥတွေမဲ့နေပါတယ်ဘာကြောင့်လဲဆိုတော့1864ခုနှစ်လဲသိန်းရာတိုင်းဥတွေဟာဒီနေ့ဒီချိန်ဒီအသက်ဝင်နေဆုံးပါမနေ့ကလည်းအသက်ဝင်ပါပဲတပတ်ကလည်းအသက်ဝင်တာပဲ1864ခုနှစ်လဲသိန်းရာတိုင်းဥတွေဟာ အဲ့လေယာမီတစ်ခွက်ကိုနိုင်ငံတော်အစိုးရကနေဒီဘက်မှာလိုအပ်ချက်တစ်ခုရှိလို့တင်ပြမယ်ဆိုရင်တစ်အဲ့11ဘိုင်းရှင်10ဘိုင်းရှင်2ဘိုင်းရှင်ကိုအသိပေးအကြောင်းကြားတာပို့ရတယ်နေ့အချက်ကတွဲဆုံညှိနှိုင်းတိုင်ပင်ဆွေးနွေးရတယ်30အချက်ကကာလဒေတာပေါက်စီပေးလျော်ရတယ်၄အချက်ကကျွန်တော်တို့လေယာမီတော်လောက်အစားပေးရတယ်အဲ့ဒီဥပဒေနဲ့မညီတာဒီဒါစစ်တပ်ပဲဖြစ်ဖြစ်ဝီသမလောဘစီဝါရေးလုပ်ငန်းပိုင်းရှင်ပဲဖြစ်ဖြစ်ဒါတရားဥပဒေကိုချိုးဖောက်တာပဲဒါကြီးတွေမလုပ်ရပါနဲ့နောက်တစ်ခုကတုံသူတွေကအမက โคโก่ยาแม่နေလာပါ2015ခုနှစ်ပြည်သူလူထုတွေကတော့ရွေးကောက်တင်မြှောက်ခြင်းခံရတဲ့လွှတ်တော်ကိုယ်စားလှယ်တွေဟာဒီကနေ့လက်ပိုက်ကြည့်နေကြပါတယ်အဲဒီဟာကြီးကိုပြည်သူတွေမှာဟိုကျွန်တော်တို့လုံးဝဟိုအားကိုးမှဲ့နေပါတယ်အဲ့တော့ဒီကနေ့ကျွန်တော်တို့ဒီမြန်မာနိုင်ငံအဆိုးရအနေနဲ့တောင်းသူတွေရဲ့အခက်အခက်အကျက်တွေဒီအခုလို့ ဖိနေခံရရတာဒီအခုတော့ကျွန်တော်တို့မြေသိမ်းရသိမ်းမဲ့အရမအမှုကြီးတွေကိုဒါမဆိုင်မတွအချင်းနဲ့တပြေးညီဖြစ်ရှင်းပေးကြပါလို့ကျွန်တော်ဒါတိုက်တွန်းနှိုးဆော်ရပါမယ်